မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ PowerPoint software ထဲမှာ slide master အသုံးပြုတဲ့နည်းလမ်းလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ PowerPoint software လေးကိုဖွင့်လိုက်ပါမယ် search bar လေးကနေပြီးတော့မှ POWE က power လို့ရိုက်ရှာလိုက်တာနဲ့ကျွန်တော်တို့ PowerPoint ဆိုတဲ့ software လေးတွေ့ရတယ်ပေါ့နော်အဲ့တော့ဒီ software လေးကိုကျွန်တော်တို့ဖွင့်လိုက်ပါမယ် PowerPoint software လေးဖွင့်လိုက်ပါဖြစ်ပါတယ်အဲ့တော့ PowerPoint software လေးပွင့်လာပြီဆိုရင်ကျွန်တော်တို့ခဏလေးစောင့်ပေးရပါမယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ PowerPoint software လေးပွင့်လာပြီပေါ့နော် PowerPoint software လေးပွင့်လာလို့ဆိုရင်ကျွန်တော်တို့က blank presentation ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးပါမယ်အခုဒီမှာကျွန်တော်တို့ blank presentation ဆိုတဲ့ထဲကိုဝင်လိုက်တာနဲ့သူက slide လေးတစ်ခုအနေနဲ့ default သူကပွင့်လာတယ်ပေါ့နော်အဲ့တော့အခုပွင့်လာတဲ့အခါမှာကျွန်တော်တို့ဒီမှာ slide တွေထပ်ပြီးတော့အသစ်ခေါ်ခြင်းနဲ့ဆိုရင်နီလန်းနှစ်ခုနဲ့ခေါ်လို့ရတယ်ကျွန်တော်တို့ home tab ထဲကနေပြီးတော့ new slide ဆိုတဲ့နေရာကနေပြီးတော့လဲကျွန်တော်တို့ဒီမှာကိုကြိုက်နေတဲ့ slide လေးတွေကျွန်တော်တို့ခေါ်လို့ရတယ်အဲ့တော့ဒီလိုမှကိုကမခေါ်ချင်ဘူးဆိုရင် slide ပေါ်မှာ right click နှိပ်ပြီးတော့ကျွန်တော်တို့ insert ဆိုတဲ့ထဲကနေပြီးတော့ဒီမှာnew slide ဆိုတဲ့ကနေပြီးတော့လဲကျွန်တော်တို့ new slide လေးအသစ်တွေထွက်ပြီးတော့ခေါ်လို့ရတယ်အဲ့တော့ဒါလေးတွေကိုကျွန်တော်တို့က slide တွေလို့ခေါ်တာပေါ့နော်အခုသင်ပြပေးမဲ့သင်ခန်းစာကကျွန်တော်တို့ slide master ကိုအသုံးပြုပြီးတဲ့နည်းလမ်းလေးကိုသင်ပြပေးသွားမှာဖြစ်တယ်အဲ့တော့အခုဒီမှာကကျွန်တော်တို့ PowerPoint မှာက slide master ရဲ့ရိုး slide ရယ်ဆိုပြီးကျွန်တော်တို့နှစ်ခုတွေ့ရတယ်အဲ့တော့အခုပြပေးမဲ့နည်းလမ်းကကျွန်တော်တို့ slide master ကိုအသုံးပြုမယ်အခုဒီမှာမြင်တွေ့နေရတဲ့ဒီ slide လေးတွေကကျွန်တော်တို့ရိုး slide လို့ကျွန်တော်တို့ခေါ်တယ်ပေါ့နော်အဲ့တော့အခုဒီမှာကျွန်တော်တို့ပုံမှန်အတိုင်း normal slide လေးရိုး slide လေးတွေကိုခေါ်ချင်တယ်ဆိုရင် home tab ထဲက new slide ကနေပြီးတော့မှကိုကြိုက်နေတဲ့ slide design လေးတွေကိုရွေးပြီးတော့ slide အသစ်လေးတွေထပ်ပြီးတော့ခေါ်လို့ရတယ်အဲ့တော့ဒါကကျွန်တော်တို့ပုံမှန်အတိုင်းအလုပ်လုပ်တဲ့ presentation တွေပြချင်တဲ့အခါမှာကျွန်တော်တို့ပြုလုပ်ရတဲ့ပုံမှန် slide လေးတွေပေါ့နော်အဲ့တော့ဒီရဲ့ slide လေးတွေအားလုံးထဲမှာကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ logo ပုံလေးတွေထည့်ချင်တယ်ဒါမှမဟုတ်လိပ်စာလေးတွေဖုန်းနံပါတ်လေးတွေတခြားကျွန်တော်တို့ကိုရေးချင်တဲ့အကြောင်းအရာကိုပြောချင်တဲ့အကြောင်းအရာလေးတွေကိုဒီရဲ့ခေါ်ထားတဲ့ slide တိုင်းမှာတပါးတည်းပါသွားချင်တယ်ဆိုရင်ကျွန်တော်တို့ slide master ဆိုတာကိုကျွန်တော်တို့အသုံးပြုပေးရမှာဖြစ်ပါတယ်အဲ့တော့ပုံမှန်အတိုင်းဆိုရင်တော့အခုဒီမှာဒီရဲ့ slide 1ထဲမှာကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ logo လေးဒီနားမှာထည့်ချင်တယ်ဆိုရင်ကျွန်တော်တို့ပုံမှန်အတိုင်းသွားပြီးတော့ကျွန်တော်တို့ထည့်ချင် answer တွေက picture မှာဒီရဲ့ slide တွေတစ်ခုချင်းမှာကျွန်တော်တို့လိုက်ပြီးတော့မှထည့်ပေးရမယ်အဲ့တော့ကိုရေးချင်တဲ့အကြောင်းအရာတွေကိုပြောချင်တဲ့အကြောင်းအရာတွေကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ဖုန်းနံပါတ်တွေလိပ်စာတွေဒါတွေအားလုံးကိုကျွန်တော်တို့က slide တစ်ခုချင်းမှာလိုက်ပြီးတော့ထည့်ပေးရမယ်ဒါအောင်မှကိုက slide တစ်ခုချင်းမှာမထည့်ချင်ဘူးကိုpresentation ပြချင်တဲ့ slide တိုင်းမှာကိုယ့်ရဲ့လုပ်ငန်း logo တွေဖုန်းနံပါတ်တွေလိပ်စာတွေကို slide တိုင်းမှာတပါးတည်းပါစေချင်တယ်ဆိုရင်တော့ကျွန်တော်တို့ slide master ဆိုတာကိုကျွန်တော်တို့အသုံးပြုပေးရမယ်အဲ့တော့ slide master အသုံးပြုဖို့ရာအတွက်ဆိုရင် view ထဲကိုကျွန်တော်တို့ဝင်ပေးရမယ်တဲ့အဲ့တော့ view tab ထဲကိုဝင်လိုက်တာနဲ့ဒီမှာကျွန်တော်တို့ slide master ဆိုတာလေးတွေ့ရတယ်အဲ့တော့ဒီရဲ့ slide master ဆိုတာလေးကို click တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာ slide master လေးသူကဝင်သွားတယ်ပေါ့နော်အဲ့တော့ slide master ဝင်သွားရင်ကျွန်တော်တို့ဒီမှာတစ်ချက်သတိထားပြီးတော့ကြည့်လိုက်မယ်သူကကျွန်တော်တို့ပုံမှန်အတိုင်းခေါ်ခဲ့တဲ့ slide လေးတွေကအောက်မှာရိုး slide လေးတွေရှိတယ်အပေါ်ဆုံးမှာမတူညီတဲ့ slide အကြီးတစ်ခုရှိတယ်ဒါကြီးကိုကျွန်တော်တို့က slide master လို့ခေါ်တယ်အဲ့တော့ဒီရဲ့ slide master မှာဆက်လက်ပေးပြီးတော့မှဒီရဲ့ slide master ထဲမှာထည့်ထားခဲ့တဲ့အကြောင်းအရာတွေရေးထားခဲ့တဲ့စာတွေထည့်ထားခဲ့တဲ့ဓာတ်ပုံတွေအားလုံးကအောက်က slide တိုင်းမှာသူကတပါးတည်းပါသွားမှာဖြစ်တယ်ဒါကိုကျွန်တော်တို့က slide master အသုံးပြုတဲ့နည်းလမ်းလို့ကျွန်တော်တို့ခေါ်ပါတယ်အဲ့တော့အခုဒီမှာကျွန်တော်တို့နမူနာအနေနဲ့လုပ်ငန်းနဲ့ပတ်သက်တဲ့ logo လေးထည့်ကြည့်မယ်ပြီးရင်ဖုန်းနံပါတ်လေးတွေလိပ်စာလေးတွေကျွန်တော်တို့ထည့်ကြည့်မယ်ပေါ့နော်အဲ့တော့အခုဒီမှာ slide master ထဲမှာထည့်ချင်တာဖြစ်တဲ့အတွက် slide master ကိုဆက်လက်ပေးထားတယ်ဓာတ်ပုံထည့်ချင်တာ logo တွေထည့်ချင်တာမလို့ insert တက်ထဲကနေပြီးတော့သွားမယ်ကျွန်တော်တို့ picture ကနေပြီးတော့မှပုံမှန်အတိုင်းပဲကျွန်တော်တို့ဓာတ်ပုံလေးထည့်လိုက်မယ်ပေါ့နော်အဲ့တော့အခုဒီမှာ insert ထဲကနေ picture ကိုနှိပ်ပြီးတော့ကျွန်တော်တို့ဓာတ်ပုံလေးထည့်လိုက်မယ်ကျွန်တော်တင်ထားခဲ့တဲ့ဓာတ်ပုံရှိတဲ့နေရာလေးကိုသွားလိုက်မယ်ပေါ့နော်အခုဒီထဲကနေပြီးတော့ပုံလေးရှာလိုက်မယ်နော်အခုဒီထဲမှာမတွေ့ရဘူး
logo ပုံလေးကဘယ်နားလေးမှညာရောက်နေလဲမသိဘူးเนาะအခုထားပါတော့ဒီမတွေ့ဒီကောင်လေးကိုကျွန်တော်တို့ဆက်လက်ပေးတယ် insert ဆိုပြီးတော့နှိပ်လိုက်တယ်နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီထဲမှာဓာတ်ပုံလေးတစ်ပုံရောက်ရှိလာတယ်အဲ့တော့ဒီရဲ့ပုံလေးကိုကိုယ့်ရဲ့ slide ထဲမှာကိုကဘယ်နေရာမှာဖော်ပြပေးချင်တာလဲဒီပုံလေးကိုကျွန်တော်တို့ကလုပ်ငန်း logo လေးဖြစ်တဲ့အတွက်ဒီနားလေးမှာကျွန်တော်တို့ထားမယ်ပြီးရင်ဒီဘက်ဒီမှာလည်းကိုလိုတဲ့စာတွေကျွန်တော်တို့ရေးမယ်ပေါ့နော်အခုလောလောဆယ်ဒီမှာကျွန်တော်တို့ဖုန်းနံပါတ်လေးရေးလိုက်မယ်ပေါ့အဲ့တော့အခုဒီမှာကျွန်တော်တို့ထည့်ချင်တဲ့စာလေးတွေကျွန်တော်တို့ရေးတယ်ပြီးရင်ကိုစိတ်ကြိုက်ကျွန်တော်တို့စာလေးတွေရေးမယ်ပေါ့နော်ကိုထည့်ချင်တဲ့အကြောင်းအရာကိုထည့်ချင်တဲ့ပုံသဏ္ဍာန်လေးတွေကျွန်တော်တို့အားလုံးကိုကျွန်တော်တို့ဒီမှာရေးလိုက်မယ်ရေးပြီးသွားပြီဆိုရင်တော့ကိုထားချင်တဲ့နေရာလေးမှာတခါတည်းရွှေ့ပြီးတော့မှထားလို့ရတယ်အဲ့တော့ဒီကောင်လေးတွေကိုချုံချက်ပြုလုပ်မယ်ဒီနားလေးမှာကျွန်တော်တို့ထားမယ်ဒီကောင်လေးထားလိုက်တယ်ပေါ့နော်ထားပြီးသွားရင်သူ့ကိုကျွန်တော်တို့အယောင်လေးတွေဘာညာထည့်ချင်လဲဒီမှာ shape format ထဲကနေပြီးတော့မှဒီကောင်လေးတွေမှာကိုကြိုက်နေတဲ့အယောင်ကာလာလေးတွေကျွန်တော်တို့ထည့်ခဲ့လို့ရတယ်စတုပ်မှာကျွန်တော်တို့ no outline ထားခဲ့လိုက်အခုဒါဆိုရင်ကျွန်တော်တို့ဒီမှာ slide master ထဲမှာဓာတ်ပုံလေးထည့်ထားတယ် logo ပုံလေးထည့်ထားတယ်ပြီးရင်ကိုရဲ့ဒီ slide တိုင်းမှာပါစေခြင်းနဲ့ကျွန်တော်တို့လိပ်စာတွေဖုန်းနံပါတ်တွေဒါတွေအားလုံးကိုလည်းကျွန်တော်တို့ဒီမှာထည့်ခဲ့လိုက်တယ်အဲ့တော့ထည့်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ DS slide master တွေကနေပြီးတော့ပြန်ပြီးတော့ထွက်ပေးမယ်ထွက်ဖို့ရာအတွက်ဒီမှာကျွန်တော်တို့အပေါ်မှာ slide master ဆိုတဲ့ tab လေးတစ်ခုတိုးလာတာတွေ့ရတယ်အဲ့တော့ DS slide master တွေကိုဝင်ပြီးရင်ဒီမှာ close master view ဆိုတာလေးရှိတယ်အကောင်လေးကိုတစ်ချက်နှိပ်ပေးလိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာထည့်ထားခဲ့တဲ့စာတွေပြီးရင်ကျွန်တော်တို့ဒီမှာ logo တွေကပါနေလိမ့်မယ်အခုဒီမှာကကျွန်တော်တို့မပါနေဘူးเนาะမပါတော့တစ်ချက်ပြန်ပြီးတော့လုပ်လိုက်ပါမယ် slide master တွေကိုပြန်ဝင်မယ်ကျွန်တော်တို့ဒီမှာ slide master တွေကိုပြန်ဝင်မယ်အဲ့တော့ဒီစာတွေကကျွန်တော်တို့လောလောဆယ်ဒါလေးတွေကိုကျွန်တော်အကုန်လုံးဖြတ်လိုက်မယ်เนาะဖြတ်ပြီးသွားပြီဆိုမှဒီမှာစာလေးရေးဖို့ရာအတွက်ရှိတ်ထဲကနေပြီးတော့တက်ပေါက်လေးခေါ်ပြီးတော့အသစ်ထပ်ပြီးတော့ရေးလိုက်မယ်ဟိုမှာကသူကမပါသွားလို့เนาะအဲ့တော့အခုဒီမှာကျွန်တော်တို့ရေးလိုက်တယ်ရေးပြီးသွားပြီဆိုရင် shape format တွေကနေပြီးတော့မှနည်းနည်းလေးသိတာထင်ရှားအောင်အရောင် color လေးထည့်ခဲ့လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ရသွားပြီเนาะအဲ့တော့ဒီကောင်လေးတွေကိုကိုယ့်ရဲ့စိတ်တိုင်းကျနေရာလေးတွေပြန်ပြီးတော့ချိန်ပေါ့ချိန်လိုက်တာနဲ့ဒီအောက်မှာကျွန်တော်တို့နောက်ထပ် slide လေးတွေမှာကြည့်လိုက်လို့ဆိုရင်ကျွန်တော်တို့ထည့်ထားတဲ့လုပ်ငန်း logo လေးရဲ့ပြီးရင်ကျွန်တော်တို့ဒီလိပ်စာတွေဖုန်းနံပါတ်တွေလည်းကျွန်တော်တို့အားလုံးကိုထည့်ပြီးသားလေးဖြစ်သွားတဲ့အတွက်အောက်က slide လေးတွေမှာတပါတဲ့သူကအကုန်လုံးကိုပါနေမှာဖြစ်တယ်အဲ့တော့ဒီကောင်လေးတွေကိုကျွန်တော်တို့ပုံမှန် slide အတိုင်းလေးပဲထားမယ် master view ရနေပြီးတော့ပြန်ထွက်မယ် close master view ဆိုတာလေးနှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာခေါ်ထားခဲ့တဲ့ slide လေး၅ခုမှာသူကလုပ်ငန်း logo လေးလည်းပါမယ်လိပ်စာတွေဖုန်းနံပါတ်တွေလည်းကျွန်တော်တို့အားလုံး slide တိုင်းမှာသူကပါသွားမှာဖြစ်တယ်အဲ့တော့ဒီ slide master ဆိုတာလေးကကိုတကယ် presentation video တွေလုပ်တော့မဲ့အခါမှာဒီ slide master လေးကိုအသုံးပြုတတ်တယ်ဆိုရင်တော်တော်လေးအကျိုးရှိတယ်ပေါ့နော်အဲ့တော့ကိုက slide တိုင်းမှာဒီစာတွေတူညီတဲ့စာတွေလိုက်ပြီးတော့ရေးစရာမလိုတူညီတဲ့ဓာတ်ပုံတွေကိုလိုက်ပြီးတော့မလို slide master မှာဝင်ပြီးတော့မှကိုစိတ်ကြိုက် slide master ထဲမှာသတ်မှတ်ထားခဲ့လို့ဆိုရင်ကျွန်တော်တို့နောက် slide လေးတွေအားလုံးမှာသူကတပါးတည်းဝင်သွားမှာဖြစ်တယ်အဲ့တော့နောက်ခံ background တွေကျွန်တော်တို့အကုန်လုံးကို slide တိုင်းမှာပါစေချင်တယ်ဆိုရင်လည်းအစောနာကကျွန်တော်တို့ slide master တွေကိုပြန်ဝင်ပြီးတော့မှနောက်ခံ background တွေကိုကြိုက်နေတဲ့ပုံစံတွေအကုန်လုံးတပါးတည်းချိန်ခဲ့ပေါ့နော်ချိန်ပြီးသွားပြီဆိုမှ slide master view ကနေပြန်ထွက်လိုက်တယ်ဆိုရင်ဒီမှာကျွန်တော်တို့ slide လေးတွေမှာသတ်မှတ်ထားတာလေးတွေအားလုံးဝင်သွားလိမ့်မယ်အဲ့တော့နောက်တစ်ခုကဒီ slide master မှာနောက်ထပ်ထူးခြားတာလေးတစ်ခုပါသေးတယ်ဒါလေးကဘယ်လိုလဲဆိုရင်ကျွန်တော်တို့အခုဒီမှာပုံမှန် slide လေးတွေကျွန်တော်တို့ခေါ်မယ်ဆိုရင် new slide ဆိုတဲ့တဲကနေပြီးတော့ဒီမှာကျွန်တော်တို့သတ်မှတ်ထားခဲ့တဲ့ slide design လေးတွေကိုကျွန်တော်တို့ဝင်ပေးတယ်အဲ့တော့ဒီရဲ့ slide design လေးတွေကကျွန်တော်တို့ PowerPoint software ကနေပြီးတော့မှဒါတခါတည်းပါလာခဲ့တဲ့ slide design လေးတွေပေါ့နော်အဲ့တော့ဒီထဲမှာပါတဲ့ slide လေးတွေရဲ့ design တွေကိုမကြိုက်ဘူးကိုယ့်ရဲ့စိတ်တိုင်းကျ slide design လေးတွေနဲ့ပြောင်းလဲပြီးတော့မှသတ်မှတ်ချင်တယ်ဆိုရင်လည်းကျွန်တော်တို့အဲ့ဒီ slide master ဆိုတာကိုအသုံးပြုပြီးတော့သတ်မှတ်လို့ရတယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့မြင်တွေ့နေရတဲ့ပုံစံလေးတွေကဒီပုံစံလေးတွေပေါ့နော်ဒါကိုကျွန်တော်ဒီမှာ slide master ကိုအသုံးပြုပြီးတော့မှပုံစံလေးတွေပြောင်းပြမယ် slide master တွေကိုပြောင်းဝင်မယ်အဲ့တော့အခုဒါကအပေါ်ဆုံးမှာရှိတာက slide master အောက်မှာကကျွန်တော်တို့ဒီ slide အသေးလေးတွေပေါ့နော်ရိုးရိုး slide လေးအဲ့တော့ကိုပြောင်းလဲခြင်းတဲ့ slide လေးတွေကိုကျွန်တော်တို့ဝင်မယ်
အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့2 content layout ဆိုတဲ့ဒီရဲ့ slide design လေးအဲ့တော့ဒီ slide design လေးထဲမှာကျွန်တော်တို့ slide ပုံစံကိုပြောင်းလဲချင်တာဖြစ်တဲ့အတွက်ဒီထဲကိုကျွန်တော်တို့ဝင်ပေးမယ်ဝင်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ကိုပြောင်းလဲချင်တဲ့ slide design color အနေထားကိုကျွန်တော်တို့အကုန်လုံးပြောင်းလဲလိုက်လို့ရတယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့စလုံး font size တွေအကုန်လုံးကျွန်တော်တို့ကြီးထားလိုက်မယ်အဲဒီမှာအကုန်လုံးကျွန်တော်တို့ကြီးလိုက်မယ်ဒါလေးတွေကကိုယ်စိတ်ကြိုက် slide design လေးတွေသတ်မှတ်တာကိုကျွန်တော်ပြပေးချင်တာเนาะအဲ့တော့ font တွေပြောင်းလဲချင်တယ်ဆိုလဲပြောင်းလဲလို့ရတယ်အခုဒီမှာကျွန်တော်တို့ပုံစံလေးတွေပြောင်းလဲလိုက်တယ်ပြီးရင်ကျွန်တော်တို့ shape format ထဲကိုဝင်တယ်သူ့ထဲမှာကျွန်တော်တို့အရောင် color အစိမ်းရောင်လေးကျွန်တော်တို့ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ shape outline မှာလဲကိုထည့်ချင်တဲ့ shape outline တခါတည်းထည့်ခဲ့လို့ရတယ်ပေါ့เนาะပြီးရင်ကျွန်တော်တို့ဒီမှာသူ့ရဲ့ဒီစလုံးပုံစံလေးတွေလည်းကျွန်တော်တို့အပြောင်းလဲလုပ်ချင်တယ်ဆိုရင်ကျွန်တော်တို့လုပ်ခဲ့လို့ရတယ်အဲ့တော့ဒါဒီမှာဆိုရင်ကျွန်တော်တို့ DS slide လေး content 2 content layout ဆိုတဲ့ DS slide design လေးမှာကျွန်တော်တို့ဒီလိုပုံစံလေးချိန်ခဲ့လိုက်တယ်နောက်ထပ်ကျွန်တော်တို့ကဒီထဲမှာနောက်ထပ် shade လေးတွေထပ်ပြီးတော့ဆွဲချင်တယ်ဆိုရင်လည်း insert တက်ထဲကနေပြီးတော့ shade ထဲကိုပဲကိုကြိုက်တဲ့ shade ပုံစံလေးတွေအကုန်လုံးကျွန်တော်တို့သတ်မှတ်ပေးခဲ့လို့ရတယ်ပေါ့အဲ့တော့အခုဒီမှာကျွန်တော်တို့ဒီထဲကနေပြီးတော့shade design လေးတစ်ခုဆွဲပြီးတော့ထည့်ခဲ့လိုက်မယ်သူ့ကိုလည်းကျွန်တော်တို့အရောင် color လေးကိုအဝါရောင်လေးပြောင်းခဲ့လိုက်မယ်ရှေ့outlineမှာ no outline လေးပြောင်းခဲ့လိုက်ဒါဆိုရင်ကျွန်တော်တို့နည်းနည်းလေးသိတာထင်ရှားသွားပြီပေါ့နော်အဲ့တော့ဒီကောင်လေးကကျွန်တော်တို့ပြောင်းခဲ့လိုက်တာက2 content ဆိုတဲ့ slide design လေးကိုပြောင်းခဲ့လိုက်တာအဲ့တော့နောက်ထပ်ကျွန်တော်မတူညီတဲ့ slide လေးတစ်ခုမှလည်းထပ်ပြီးတော့ပြောင်းလဲလိုက်မယ်ဒီ slide လေးမှာလည်းထပ်ပြောင်းလဲမယ်ဒီမှာလည်းကျွန်တော်တို့ဒီမှာသူ့ရဲ့စလုံးတွေကို color တွေပြောင်းမယ်စလုံး font size နည်းနည်းလေးကြီးမယ်ဘိုးတွေထည့်ခဲ့မယ် antenna တွေထည့်ခဲ့မယ်ကျွန်တော်တို့ကိုကြိုက်တဲ့စလုံး design တွေအကုန်လုံးပြောင်းလဲခဲ့မယ်ပေါ့နော်ပြောင်းပြီးသွားပြီဆိုရင်ဒီထဲမှာလည်းနည်းနည်းသိတာထင်ရှားအောင် shape လေးတစ်ခုထပ်ပြီးတော့ဆွဲခဲ့လိုက်မယ် shape လေးဆွဲခဲ့လိုက်မယ် shape face ထဲမှာအဝါရောင်လေးထားခဲ့လိုက်မယ်သူ့ကို copy လေးပွားမယ်သူ့ကိုတော့ဒီမှာအစိမ်းရောင်လေးထည့်ခဲ့လိုက်မယ်နောက်ထပ်ကျွန်တော်တို့မတူညီတဲ့ design လေးတွေထပ်ပြီးတော့မှသိတာတင်ရှားအောင်ပြုလုပ်ကြည့်မယ်ပေါ့နော်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့အနီရောင်လေးဖြည့်ခဲ့လိုက်မယ်နောက်ထပ်ဒီမှာ copy လေးပွားမယ် copy ပွားတာတော့ကျွန်တော်တို့သိလောက်မယ်ထင်တယ်နော် control လေးကိုလက်ကဖိမောက်ရဲ့လက်ကလေးနဲ့ဖိဆွဲပြီးတော့မှကိုယ်စိတ်တိုင်းကျ copy ပွားလို့ရတယ်အဲ့တော့အခုဒီမှာဆိုကျွန်တော်တို့ဒါဆိုရင်သိတာတင်ရှားသွားပါပြီနော်အဲ့တော့ slide design လေးကျွန်တော်ပြောင်းခဲ့တာကပြောင်းပြီးတော့သတ်မှတ်ခဲ့တယ်အခုဒီရဲ့ content slide လေးရဲ့ဒီရဲ့2 content ဆိုတဲ့ slide လေးနှစ်ခုဒီ slide လေးနှစ်ခုကိုကျွန်တော်တို့ကသတ်မှတ်လိုက်တာဖြစ်တဲ့အတွက်ကျွန်တော်ဒီမှာလောလောဆယ် slide master မှာဝင်ထားတယ် slide master view ကနေပြီးတော့ close လုပ်ပြီးပြန်ထွက်လိုက်မယ်အဲ့တော့ထွက်လိုက်တဲ့နိုင်တဲ့ကြိုင်နဲ့ကျွန်တော်တို့သတ်မှတ်ပေးထားခဲ့တဲ့ slide လေးတွေက DS slide လေးတွေကျွန်တော်တို့ဝင်နေတယ်ပေါ့နော်ဝင်တော့အခုဒီမှာဆိုရင်ကျွန်တော်တို့2 content ဆိုတဲ့ slide လေးကကျွန်တော်တို့မပါတဲ့အတွက်ဒီအောက်မှာကျွန်တော်တို့သတ်မှတ်ထားခဲ့တဲ့ slide ကမပါဘူးအဲ့တော့မပါတော့ကျွန်တော်တို့ slide အသစ်တစ်ခုထပ်ခေါ်မယ် new slide ထဲကိုဝင်လိုက်တာနဲ့ဒီမှာတပြိုင်နဲ့အစောနောက်ကလိုမျိုးသတ်မှတ်ထားခဲ့တဲ့ slide ပုံစံမဟုတ်တော့ဘဲနဲ့ကျွန်တော်တို့သတ်မှတ်ထားခဲ့တဲ့ slide design လေးတွေကဒီမှာတခါတည်းသူကဝင်နေမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီရဲ့2 content ဆိုတဲ့ slide လေးကိုယူချင်တယ်ဆိုရင်ဒါလေးကိုနှိပ်လိုက်တာနဲ့တပြိုင်နဲ့ကျွန်တော်တို့ design တွေထပ်ပြီးတော့မှဆွဲเสียမလိုတော့ဘူးတခါတည်း slide master မှာကိုကြိုက်တဲ့ slide design လေးတွေကိုတခါတည်းသတ်မှတ်ပေးတာဖြစ်တဲ့အတွက်အလွယ်တကူကိုသတ်မှတ်ထားတဲ့ design လေးကိုတခါတည်းခေါ်လို့ရတယ်အဲ့အတွက်နဲ့ကျွန်တော်တို့ slide master ကိုအသုံးပြုတတ်တယ်ဆိုရင်ကျွန်တော်တို့လုပ်ငန်းအတွက်လိုအပ်တဲ့ presentation video တွေဖန်တီးတဲ့အခါမှာကျွန်တော်တို့အတွက်အချိန်တွေရမ်းမကြာတော့ဘူးပေါ့နော်ကျွန်တော်တို့တခါတည်း slide master မှာသတ်မှတ်ပြီးတော့လိုအပ်တဲ့ slide လေးတွေတခါတည်းကိုသတ်မှတ်ထားတဲ့ design ကိုတန်းပြီးတော့ခေါ်ပြီးတော့မှအသုံးပြုလို့ရတယ်ဒါကကျွန်တော်တို့ slide master အသုံးပြုတဲ့နည်းလမ်းနဲ့ slide master ထဲမှာဆိုရင်ကျွန်တော်တို့ logo တွေထည့်လို့ရမယ်တခါတည်းကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့လိပ်စာတွေဖုန်းနံပါတ်တွေတပါးတဲ့ slide တိုင်းမှာခေါ်လို့ရတယ်ပြီးရင် slide လေးတွေကိုလည်းကိုယ်စိတ်တိုင်းကျသတ်မှတ်ပြီးတော့မှထားခဲ့လို့ရတယ်အဲ့တော့အခုဒါဆိုရင်ကျွန်တော်တို့ဒီသင်ခန်းစာလေးက slide master အသုံးပြုတဲ့နည်းလမ်းလေးဖြစ်ပါတယ်အားလုံးအတွက်အရန်အကျိုးရှိမယ်လို့ထင်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်လေ့ကျင့်ပြီးသွားပြီကိုလည်း slide master ကိုကောင်းကောင်းအသုံးပြုတတ်နေပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာထုံးစံအတိုင်းပဲကျွန်တော်တို့ D1 done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်နေတယ်ဆိုတာလေးတွေလည်းကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရန်နာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ